ဒီတက်ကလာမှာအခုကျွန်တော်ဒါလေးပြဖြတ်လိုက်ပါနော်ဒီမှာကျွန်တော်လှုပ်ထားတဲ့ကောင်လေးရှိတယ်အဲ့ကောင်လေးတွေကိုကျွန်တော်ဘယ်လိုလုပ်ကြည့်မလဲပေါ့အရင်ဆုံးဒီမှာ column ကိုလိုက်ပါနော် column တစ်ပတ်ကတစ်ခေါက်လိုက်တယ်ဒီ box ပေါ်လာလိုက်မယ်ဒါမှမဟုတ် shift နှိပ်ပြီးတော့တစ်ချက်နှိပ်လိုက်တယ်အဲ့ box ပေါ်လာလိုက်မယ်သူကဘာ box လဲဆိုတော့ column properties box ကိုဘာနဲ့တွားခြင်းလဲဆိုတဲ့ဟာပေါ့နော်လောလောဆယ်ဒီမှာ column နဲ့သူရဲ့ attribute တွေဆိုတာဒီကောင်ရဲ့ကိုယ်ပိုင် properties တွေဗျာဥပမာအဖြစ်အပေါ်မှာ ပတ်ဆိုတော့ဒီကောင်အစိပ်ပိုင်းနေနဲ့ဆိုရင် m လို့သုံးတယ် m ရဲ့အရှိကောင်က member ပြီနော် member ဘယ်သူကပုံထုတ်ရင်လေ member 1 member 2ဆိုပြီးတော့နည်းနည်းစီမယ်ပြီအကဲသမီးလုပ်ခဲ့တဲ့ project ကအရင် project member 5မှာဆုံးခဲ့တယ်ဆိုရင်ဒီမှာ step number 6စာနော်ပုံမှန်အဖြစ် new project ဖြစ်တဲ့အတွက်1နော် assembly ဆိုရင်သူက column အုပ်စုဆိုတာ C ဆိုပြီးတော့သတ်မှတ်တယ်အဲ့ကောင်လေး number 1နဲ့စာမယ်အဲ့နေရာမှာကျွန်တော်တို့ကဘယ်လိုလုပ်လဲဆိုတော့ပုံထုတ်တဲ့အချိန်ကျရင်ဘာပြဿနာတက်လဲဆိုတော့လေဟိုပါ assembly drawing နဲ့ထုတ်ရော C1 C2 C3 လို့ထွက်လာတယ် bin ဆိုရင် B1 B2 B3 ဆိုတော့လေနားလဲတယ်ဒီမှာနားလဲတာလေဟိုလုပ်နေကြတယ်မှာနားလဲတာပေါ့နော် silver မားတွေပဲနားလဲတာပေါ့အဲ့မှာ M ကြတော့ကျွန်တော်တို့ drawing မှာ single pad drawing ဆိုပြီးထုတ်တယ်အချောင်းကြီးတီးကြ plate တစ်ခုချင်းစီထုတ်တယ်အဲ့ကြိုက်တယ်သူက M ဆိုပြီးတော့ member လို့ပဲပြောတယ်အဲ့လောက်ကျွန်တော်ကဘယ်လိုလုပ်ခဲ့လိုက်မလဲဆိုတော့ drawing ထုတ်တဲ့ချိန်ကျရင်မျက်စိရှင်းအောင် column dash ဆိုလို့ဒီမှာနေရာလေးဆက်ပါတယ်အဲ့ဆိုတော့ဒီက1 2 3နဲ့ပေါင်းလိုက်မယ်ဆိုရင် column 1 column 2 column 3ဖြစ်သွားမယ်နော်ဒီကောင်လည်းအဲ့တိုင်းပဲဒါကိုပဲ copy လုပ်တယ်နော်ဒီကောင်လည်း column လေးဆိုတော့ပဲယူလိုက်မယ်ဒါမှမဟုတ် member ပေါ့ကွာ member တော့မယူဘူး member ဟိုနည်းနည်း rate ကျဲတော့ဟိုလေ bin နဲ့ member ပဲဖြစ်သွားမယ် plate နဲ့ member ပဲဖြစ်သွားမယ် bracing နဲ့ member ပဲဖြစ်သွားမယ်အဲ့လိုမျိုးဖြစ်နေမှာဆိုလို့နော်အဲ့လားရ pin name ဒီအောက်မှာရှိတဲ့ profile ဆိုတာကျွန်တော်တို့ဘာ size ကိုသုံးပါလဲတဲ့ဘာကုတ်ကိုသုံးပါလဲဆိုတော့အခုလက်ရှိယူရတာ UK ကုတ်လေselect ဆိုပြီးယူလိုက်ဒါ UK ကုတ်မှာပါတဲ့ဟိုဟာ standard profile list နော် South Asia နဲ့လည်းတူညီမှတူမယ်ဟိုဟာ American နဲ့လည်းတူညီမှတူတယ်ကျွန်တော်တို့ဒီမှာ UBUC နဲ့အရင်တော့ကျွန်တော် single ကုတ်မှာလောက်တော့အားကြတော့ UBUC နဲ့လည်းတွားတယ်နော်နောက် Rosti angle ဒါဆိုရင် angle ဆိုတော့ဘာဖြစ်လဲဆိုတော့ L ဖြစ်မှာပေါ့ဒီလိုလေနော်အဲ့မှာ equal ရှိတယ် unequal ရှိတယ်ဒါတွေရောက်သိကြတယ်ဒီလိုသိချင်တယ်အခုကျွန်တော်လောလောဆယ်ကျွန်တော်ဘာလဲဆိုတော့ column ကို site ကြီးယူလိုက်မယ်254ဒီကောင် thickness ထင်တယ်နော်ဒါလေးဆက်လက်လုပ်လိုက်ဒီမှာသူ့ရဲ့ properties တွေတစ်ခါတည်းထည့်ပြီးတာအဲ့ဒါကြောင့် bin လို့ပြောတာ bin ဆိုကျွန်တော်ဒါဒီပုံ AutoCAD ဆွဲနိုင်တယ်လीနော်ဆွဲလို့ရတယ်ဒါပေမဲ့ဒီအထက်မှာပါတဲ့ attribute တွေ auto မထွက်လာအောင်ပြီးအနောက်မှာရှိတဲ့ဒီကောင်လေးပေါ့ဒီကောင်ကဒီကောင် laptop နဲ့ဆိုအဲ့ကိုပြဿနာဗျဒီဘောဟာဒီကြည့်လို့မရအောင်နော်ဒီကောင် analysis ဆိုရင်သူ့ရဲ့ cover area ဘယ်လောက်လဲ cross section area ဘယ်လောက် centimeter square လဲ moment inertia x time ဆိုဘယ်လောက်လဲနော် ix iy နောက် fx fy လို့ပေါ့ရှိမပါဘူးလားမသိဘူးနော်ဒါကကြတော့ analysis လုပ်ဖို့အတွက် define data နော်ပြီးတော့ဒါကကြတော့ customization ပေါ့နော်ခဏလေး blue switch ချမှမဖြစ်အဆင်မပြေဘူးလေဟောစင်လာဒီကောင် user attribute ဆိုတာကိုယ့်အနေကိုထပ်ပြီးလို့ရတယ်နော်ဥပမာ design order ဆိုရင် design အတွက်ဘာလုပ်မှာ design group ကဒီမှာဘယ်လိုပြီးမလဲပေါ့နော်အဲ့လားဒီတွေကကိုယ့်ကတ်တော့ဒီမှာ create လုပ်ထားလို့ရတယ်နော်လောလောဆယ်ကတော့ကျွန်တော်ဒီကောင်ပေါ်လာရင်အော် okay နှိပ်လို့မရတော့ကျွန်တော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီ laptop ရဲ့ resolution อ่ะဗျာမနေ့ကဟိုကောင်လေး resolution ကတော့မစိုးတော်တော်ကောင်းတယ်ကျွန်တော်တို့ laptop တွေ1366 968ထား normal ပဲအဲ့ကောင်နဲ့တော့လုံးပြီးတရွေးရတော့ကျွန်တော်တို့တက်ကလာအဲ့တင်တာတက်တယ်အဲ့ကြတော့ကျွန်တော်ကနော်ပြန်ပိတ်ပြီးတော့ပြန်ဖွင့်ဘာတွေပိတ်ကုန်မှာတော့ဟာနော်အဲ့ဆိုကျွန်တော်ပြန်ဖွင့်ပေါ့နောက်ဆိုရင်ကျွန်တော်မှတ်ထားတယ်ဥမာ okay နှိပ်ချင်မမြင်အောင်ဆို order နှိပ်လိုက်ရင် O လေးကိုအောက်မှာ line တားပြရတယ်လားအဲ့ဆို order O ဆိုရင် okay နော် order O ဆို okay နော် order A ဆိုရင် apply order cancel ကတော့ escape တာနှိပ်လိုက်ကွာ cancel ဖြစ်သွားတယ်နော်အဲ့လိုလေးမှတ်ထားပါတော့ဥပမာဒီဟာလေးကိုကွယ်နေလို့မမြင်အောင်ဆိုရင် order တာကောင်းနှိပ်လိုက်နော် order နှိပ်လိုက် okay ဆိုရင် O apply ဆိုရင် A modify ဆို M get ဆိုရင် G ဒီဟာလေးကကြတော့မရအောင်ဒါ cancel နော်အဲ့လားဒီရင်ရှင်းပြပြီပေါ့နော်အဲ့ဆိုကျွန်တော် column size ရွေးမယ် size ကဘယ် size ရွေးကောင်းမလဲဆိုတော့ UC ထဲကပဲ254
size အကြီးဆုံးပေါ့နော်ဒီကောင်လေးယူလိုက်မယ် double click ခောက်လိုက်ရတယ် apply နှိပ်လိုက်ရတယ်ကျွန်တော် double click ခောက်လိုက်ဒါ steel grade steel ဟာကိုဘာ steel သုံးမလဲပေါ့ကျွန်တော်တို့ ASTM ကထုတ်တဲ့ဟိုဘာကတ်လောက်သုံးမလဲပေါ့နော်အဲ့မှာ select ဆိုတော့ steel ကကာဗွန်ပါဝင်မှု percent ပုံမူတည်ပြီးတော့မျိုးရှိတယ်ဒီကာဗွန်များရင်ဘာဖြစ်လဲကာဗွန်များရင်ကျွတ်တယ်ပြူတယ်ကျစ်ဆက်တယ် brittle ဖြစ်တယ်ဟို steel ရမ်းများရင်ပြုတ်မတောက်ခံနိုင်ဒါပေမဲ့ non swell ကောင်းတယ်အဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်တို့သုံးလာတော့255သုံးပါပေါ့နော်အဲ့ဆိုရင် apply နှိပ်တယ်ရတယ် double click ခောက်လိုက်ရတယ်နော်ဒီ class ဆိုတာဘာမှမဟုတ်အယောင်ခွဲတာနော် class ဆိုရအယောင်ခွဲတာ finishing ကမျိုးရှိတယ်တချို့ဟာတွေကျတော့သူကဟိုပေါ့ steel ချောင်းယူဒီတိုင်းတွက်ထားမယ်ဆိုရင်တန်ကြီးတက်ပြီအဲ့ကြတော့ဘာလုပ်မလဲကျွန်တော်တို့ galvanize လုပ်မယ် galvanize သူ့ရေးစိတ်ပဲနော်အဲ့လိုမျိုးတွေရွေးမယ်နော်အဲ့ရွေးပြီးရင်ဒီ position မှာဒီ3ခုခဏထားတော့အောက်ခြေကတမီးတော့မပြင်ထားတော့ click နေလိုက်ဟိုအောက်ဖန်ခေါ်ထွက်တယ်ဒီမျိုးနော်အောက်ခြေ0ကနေစားလိုက်နော် top ကိုဘယ်လောက်လဲဆိုတော့ကျွန်တော်3200မဟုတ်ပါဟုတ်တယ်နော်3600ဆိုလို့top ကို3600ထားလိုက်နော်ပြီးရင် apply okay ပြီးရင်ဒီကောင်ဘယ် level မှာတော့ဆွဲရမယ်ဆို view list level 0မှာတော့ဆွဲရမှာကိုဆွဲမဲ့ level မှန်ပြီပေါ့နော်အဲ့ဆိုကျွန်တော်က0ကနေ3600ဆိုပြီးတော့ပေးထားလိုက်တယ်ဒီမှာ column မှာနော်ပြီးချက်ပြန်ကြည့်လိုက်မယ်နော်3600 position မှာအဲ့ဆိုရင်ကျွန်တော်ဒီကောင်ကိုစပြီးတော့ column ဒီကောင်အနှိပ်ကြီးနော်အလုပ်သမားတွေလုံးမဲ့နေရာမှာအနှိပ်ကြီးစတယ် expand လုပ်မလားဆိုရင် don't not expand ပဲပြောတာဒီကောင်ကဒီလောလောဆယ်ဒီပုံစံကြီးထွက်လာပြီနော်အဲ့လောက်ပြန်ပြင်ကြည့်မယ်ခုန box စိတ်ပေါ်ရင်ဒါလေးနှိပ်ပြီး right click နဲ့ properties ခေါ်ရရတယ်ဒါမှမဟုတ်ကျွန်တော်ကတော့ double click ခောက်လိုက်ရအောင်ဒါဆိုတော့ပေါ်လာနော်ဒီ box မှာအဲ့ဒီမှာခုနကျွန်တော်ခြံခဲ့တဲ့ဟာကြီးကဘာလဲဆိုတော့ vertical တဲ့ဒီလိုမျိုးအပေါ်အောက်ပေါ် y တိုင်းဆိုရင်လည်း mid တဲ့အလယ်မှာထားမယ်လေဒီ center ဒီ point ကိုကျွန်တော်က any point လို့ခေါ်တယ်ဒီ neutral axis နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော် down လို့ပြောလိုက်မယ် modify လို့ပြောလိုက်မယ်ဟောဘာဖြစ်လဲဒီ point ရောက်အောင်အောက်ဆင်းက up ဆိုရင်အပေါ်တက်သွားမှာနော်အဲ့ဆို middle မှာပဲထားမယ်နော် rotation အခုဒီကောင် h ဖြစ်နေတာ i ပုံစံဖြစ်ချင်း top စာ front ပြောင်းနော် top ရဲ့ပြောင်း top နဲ့တွဲရက်ကဘလို့ front နဲ့တွဲရက်က black back ဒါပေမဲ့ဒီကောင်ကကျတော့ symmetric ဖြစ်နေတယ်ဆိုတော့ front နှိမ့်နှိမ့် back နှိမ့်နော်ဒါပေမဲ့ကျွန်တော်တို့ကအများကြီး top နဲ့ front နဲ့ပဲကစားတယ်နော်ဟိုပါတဲ့ဆောက်လို့ horizontal တဲ့ horizontal ဆိုတော့ xy တိုင်းမှာ middle left ဆိုရင်ဘယ်ဘက်ကိုကောက်ပါမလဲဒီ point ကတော့ဒီမှာပဲနော်မမဟိုဘက်ကောက်ပါမယ်ဆိုလိုတာ design point ကြီး design point design ကလုံးကိုဒီမှာစဉ်းစားမယ်ဒါပေမဲ့ဒီကောင်အပြင်ရောက်နေမှာနောက်တစ်ခါ right modify နော်အဲ့လိုမျိုးလေးပေါ့နော်ကျွန်တော် meter ထပ်ပဲပြန်ထားလိုက်မယ် meter ကနေပြီးတော့ဒီဘက်ကို x တိုင်း900အကွာမှာရှိမယ်ဆိုရင်နော်အဲ့ဆိုရင် horizontal မှာ900လို့ပြောလိုက် modify နေတယ်အဲ့ဒါဒီကနေဒီဘက်ကို900သွားတယ်ဟုတ်တယ်နော် meter ကနေပြီးတော့900ထပ်သွားတယ်အဲ့မှာ0ပြန်ထားလိုက်မယ်ဒါဆိုရင် logo တိုင်းပြန်ပြလိုက်နော်ဒါလေးတွေသိသွားပြီနော်အဲ့မှာ deforming ဆိုတာဘာကိုသုံးရလဲဆိုတော့ကျွန်တော် 3D ပြန်ပြောင်းလိုက်မယ် control B နော် select မှတ်မယ် properties ခေါ်လိုက်မယ်ဒါမှမဟုတ်နှစ်ချက်နှိပ်လိုက်မယ် deforming မှာ angle တဲ့အောက်ခြေ angle က0စုံမဲ့ angle မှာကျွန်တော်ဘာလို့ထားလိုက်မလဲဆိုတော့180 degree ထားလိုက်မယ်ဗျာ modify နှိပ်လိုက် modify ဆိုတော့ဆွဲပြီးသားဟာပြန်ဒီကောင်မဖြစ် twist ဖြစ်သွားတယ်နော်အပြင်မှာအဲ့လိုမျိုးရဖို့မလွယ်ဘူးဗျနော်အဲ့ဒါအဲ့ဆိုတော့ angle ကဒါကတော့ designer ပေါ့မလို့တာပေါ့နော် modify ဆိုရင်အဖြောင့်ပြန်ဖြစ်ပေါ့နောက် camera မှာကျွန်တော်1000ထားကြည့်လိုက် modify နေတယ်အဲ့ဆိုတော့ဘယ်အောင်ပြောတာဒီ1000ဆိုတဲ့တန်ဖိုးကဒီ center mark ကနေပြီးဒီ center mark လေအဝေးဆုံးကွာဝေးရ1000ပေါ့နော်အဲ့1000အဲ့ကောင်0ပြန်ထားမယ်နော်ဒါပေမဲ့အဲ့ကောင်ကိုလေကိုလိုတချို့ designer တွေ design ဆင်တာကိုကြီးနေအဲ့ကြရင်ကျွန်တော်တို့ကဒီမှာ rotation မှာ front စာ top ထားပြီးတော့ modify လုပ်လိုက်ဒီဘက်လှည့်လာနော် top စာ back ထားလိုက်ဒီဘက်လှည့်လာပြီး back ပြီးရင်ဘလို့ထားလိုက်ဟိုဘက်လှည့်ပါမယ်ကိုလိုချင်တဲ့ design တွေอ่ะနော်အဲ့ဒါလောတဲ့ front ပဲပြန်ထားမယ်နော် deforming market 0ဒီကောင်ဘာလုပ်လာလဲမသိဘူးအခုထိကိုကျွန်တော်နားအောင်မလဲတာနော်ဒါလေးတော့ရမယ် shortening ဆိုပြောင်းလုပ်ကြည့်တာဘာမှမပြောင်းဘူးအဲ့ဒါကျွန်တော် control ပြန်နေလိုက်မယ်နော်အဲ့ဒါဆိုတို့ဒီကောင်လေးက site သေးလေးတွေကိုဒီလိုယူထားတယ်နော် i ပုံစံဖြစ်သွားပြီအဲ့ဆို copy ကူးနာဆက်ထည့်မှာကျွန်တော်ဒါလေးကို double click ခောက်လိုက်မယ်နော် sorry နော် point ရုပ်တော့ခောက်ပြီနော် apply နှိပ်လိုက်မယ်
apply နှိပ်လိုက်ခြင်းအပြင်နောက်ဆွဲမဲ့ဟာဒီမှန်များဒီတိုင်းဆွဲတော့မယ်ပြောတာနော်ပြီး okay ပြောမယ်ပြီးရင်ကျွန်တော်ဒီမှာ column ဆိုပြီးတော့ထောက်ဆိုချလိုက် expand လုပ်မှာ do not expand ဒီနေ့အဲ့စာကြီးပေါ်ပေါ်နေမမြင်ချင်ဘူးဆိုရင် do not ဆိုပြီးပြောလိုက်နောက်ကမပြနိုင်တော့ဘူးပြောလိုက်နော်အဲ့ဒါမပြတော့ဘူးလားနော်ဒီကောင်အနှိပ်ပြီနော်လောလောဆယ်တော့ manual ချတဲ့နည်းရတယ်တုံးလိုက်ပြီ copy မတုံးလိုက်ဘူးနော်ဒါဒီဆိုင်ရပါတယ်ပြီးဒီမှာကျတော့ပုံမြင့်အောင်လုပ်လိုက်နော်ဒီနားမှာ side of face ကဒီတစ်ချမ်းလောက်ယူထားလိုက်ပြီ also ဒီနောက်ဖေးတစ်ချမ်းလောက်ယူထားလိုက်ပြီအဲ့ဆိုတော့ဒီ column height ကဘယ်လောက်ဖြစ်ရမလဲဆိုတော့သူ့ position မှာ0ကနေပြီးတော့9200ပြောင်းအောင်နော်ပြီးရင် apply okay ဟော sorry ဒီကောင်တော့ modify လုပ်ပြရအောင်နော်win select မှ properties ခေါ်လိုက်တာပိုကောင်းတယ်ဒီကောင်ကကျတော့9200ဖြစ်နေ modify နှိပ်လိုက်နော်ပြီးရင် apply okay ဒါဆိုရင်ကျွန်တော်ဒီ column လေးဆက်ထည့်မယ်နော်ဒီမှာလည်းထည့်ပါနော်အဲ့ဆိုကျွန်တော် 3D view နဲ့ကြည့်ကြည့်လိုက်ဒီလိုမျိုးဖြစ်သွားနော်ဟောဒီမှာကျွန်တော်လောက်သွားတာနော် control ဖိပြီးတော့ R နှိပ်လိုက် control R ဆိုရင်ကိုလေခြင်းတဲ့နေရာကိုဆန္ဒထားအဲ့နေရာကိုထားပြီးလေနော်အဲ့ control R နော်အဲ့ဆိုကျွန်တော်ဒီကောင်ရပါဆိုကျွန်တော်ဘယ် view ကနေစဆိုပြီးတော့ grade A view ကနေဆိုရင် grade 1 view ကနေဆိုရင်ဒီရှေ့တဲ့ကိုကြည့်မယ်ဒီရှေ့တဲ့ကနေကိုကြည့်မယ်အဲ့ဆိုတော့ view list မှာနော်ဘာဖြစ်ရမလဲ grade 1 အော်ဒီမှာဖွင့်လာပြီးသားနော် click နဲ့လိုက်နော်ပြီးအဲ့မှာ bin ဆွဲမယ် steel ထဲဝင်မယ် bin ခုနလိုပဲယူပေးမယ်နော်ဒီကောင် UV 406ဖြစ်တယ်နော်ကျွန်တော် size နည်းနည်းသေးတာယူလိုက်မယ် UV 406ဆိုရင်နည်းတာမဟုတ်ဘူးပတ်စံပူကို203ယူလိုက်မယ်နော်203တဲ့က size အကြီးဆုံးကောင်ယူလိုက်မယ်နောက်ပြီးရင် apply ဒီကောင် class က3ကျန်တဲ့ဟာတွေပါပြင်ရရှိတယ် position ဒါတွေမပြင်တော့နော် okay အဲ့ဆိုဒီ point ကနေပေါ့အဲ့နေရာမှာ point ဖိုင်းတဲ့အချိန်မှာ view ဆက်ရမှာလေဒီခလုတ်လေးရှိတယ်ဒီခလုတ်လေး sorry ဘယ်နာခလုတ်လေးဒီကောင်မဟုတ်ဘူးတခုပြောက်သွားလို့ခါနော်တူပါတော့ all side မှာဒီကောင်က natural axis ကိုဖမ်းတာဒီကောင်ကကြတော့ရှိသမျှ geometry point end point တို့ mid point တို့ take point တွေမှန်ပြကုန်လိုက်ဖမ်းနေတာဗျာအဲ့လားအနေများလေဒီမှားနိုင်တယ်အဲ့ကြောင့်ဒါလေးခဏဖြုတ်လာတယ်အဲ့ဆိုရင်ဒီ point တင်လိုက်ဒီအလဲမှတ်ပဲရနော်ဒီကနေဒီကိုတစ်ချောင်းနော်ပြီးဒီကနေဒီကိုတစ်ချောင်းပြီးရင်ဒီကနေဒီဘက်တစ်ချောင်းဒီလိုလေးလောက်လိုက်နော်ပြီး 3D view ချိန်လိုက်မယ်နော် 3D view နော်ဒါလေးတွေကို select control ဖိပြီး select မှတ်လိုက်မယ်ပြီးရင် copy ဆိုပြီးတော့ဒီ point ရတယ်ကျွန်တော် grid အစလေးတွေကကြိုင်အောင်နော်ဒီ point နော်အဲ့ဒါဒီလိုပြောအောင်နော် control R နဲ့ကျွန်တော်တစ်ချက်လောက်လှည့်ကြည့်လိုက်ပြီးရင်ကျွန်တော် flow တွေခင်းတော့မယ်ဒီ level ကဘယ်လောက် level လဲဆိုတော့3600 level နော်အဲ့ဒါဆို3600 level ဖွင့်လာတယ်နော်ဒီပုံစံနဲ့နော်ကျွန်တော်ဒီကောင်ကို plate ခင်းမယ် plate ကိုလည်း shift နဲ့ပြီးတော့ click နဲ့ plate 10ဆိုတော့ plate ရဲ့ thickness က10 mm နော်အဲ့ကောင်ကိုကျွန်တော် pick 12လို့ပြောလိုက်မယ်လက်မဝက်ထူတဲ့ plate ပေါ့နော် steel grade က S235 ပဲနော် apply okay နော်ပြီးရင်ဒီမှာလည်း apply okay လို့ပြောလိုက်မယ်နော်အဲ့ဒါကျွန်တော်စပြီးဆိုတော့မယ် plate ကိုပြောလိုက်မယ် first one ကျွန်တော်ဒီ point လေးဖမ်းကြည့်လာပြီမရဘူးလားဒီ web ပြကအဲ့ကျရင်ခုနကဟာဒီပြန်ဖွင့်ပြီးလိုက်နော်ဒါဆိုဒီ point ကန်ပြီးလိုက်1နော်2ဒီထိပဲယူလိုက်မယ်နော် sorry တဝက်ပဲယူလိုက်မယ်3 4နောက်ခုနေရာပြန်ဆုံးပြီးလိုက်နော်5ထွက်လာပြီနော်ပြီးဒီဘက်မှာတစ်ခုဒီတစ်ခါဒီဘက်ကပြောင်းပြန်စအောင်1မမိဘူးနော်1 2အခုမှ1ဖြစ်သွားတယ်အခုမှ1ဖြစ်သွားတယ်
安娜的考下来的，俺们错了，安娜考，变数呀呗，底下的变8岁了嘛，3，哈，如果毛啥别我，都考了。ဒီကောင်မြင်ရမှာပေါ့ဒီကောင်အပေါ်ကိုဖက်ရှိအမှန်အဲ့ကောင်လှီးထုတ်ပြရမှာနော်လှီးထုတ်ကိုဘယ်လိုပြောမလဲတံပြားကိုဖျက်ပြီးတော့ရှောင်ပြရမှာနော်အဲ့လိုမျိုးတတ်လို့မရဘူးလေကဲအဲ့ဆိုရင်ဒီကောင်ရပါပြီဘေးကရပါပြီးရင်နောက် level တစ်ခုထပ်ပြီးတော့ view လေးက view list ဒီခါ9200ယူမယ်နော်အဲ့ဆိုဒါပဲမြင်ရတော့လေအဲ့ဆို 2D ဆွဲရတာတူတူပဲဒီလားဟိုကကျွန်တော်တို့ဟို 3D နဲ့ဆွဲနေတာမျိုးမဟုတ်plate က setting ချိန်ထားပြီးသားဖြစ်တဲ့အတွက်ဆွဲရုံပဲဒီခါကျရင်ဒီကောင်ကဒီထိပ်ရတယ်စမယ်2ချက်3ချက်4ချက်5ချက် plate ဖြစ်သွားပြီနော်အဲ့ဒါ 3D view နဲ့တစ်ချက်ပြန်ကြည့်ပြီးတော့မှအမိုးတွေကာပါပေါ့ရတာမျိုးနော်အခြေခံဓာတ်တွေကိုပဲလေ့ကျင့်နေလိုက်ပို့လို့ဖြစ်နေ file မျိုးစုံလေ့ကျင့်လိုက်နော်အခုကျွန်တော် save လုပ်မယ် save လုပ်မယ်ဆိုရင်ဒီလိုဘာအရင်လုပ်တင်လဲဆိုတော့အရင်ဆုံးဒီ window တွေကိုပိတ်လိုက်ဒီလားဒီ window ခေါ်လိုက်ဒီ view 3D ဘာလို့ဆိုနှုတ်ဆိုရင်ဖွင့်တိုင်းဒီဟိုဖြစ်မှာ view တွေပြန်ပြန်ခေါ်နေရတယ်ဆိုတော့ဆက်ကလေးပြီးကြာပြီးတော့ဟိုအလုပ်လုပ်ပြီးပြီဆိုရင် view တွေတစ်ခုမှမချန်တာပြီးတော့မှ save နေလိုက်အခုအလုပ်ဖြစ်သွားတာမဟုတ်ဘူးနော် view တွေပိတ်လိုက်တာ file ကိုပိတ်ပြီဒီမှာ save လုပ်လိုက်နော် save ပြီး file ပိတ်လိုက်နော် file ပိတ်ဖို့ကြတော့ဒီကောင်နဲ့ပိတ်မှလို့ရတော့ထွက်မှလို့ရနော်ပိတ်ချလိုက် save လုပ်မှာတေချောင်ထပ်ပြီးတယ် save ပြီးလိုက်နော်ဒါအခြေခံပေါ့နော်ကဲအားဆိုအဲ့လားလေးစမ်းလာပြီးတော့နောက် website လာအောင်နော်နောက် website လေးဆက်